သနာတော်နှစ်2548ခုနှစ်ကောဇာတက္ကရ1368ခုကဆုံလဇန်တရက်2005ခုနှစ်5လပိုင်း8ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးမြို့ချမ်းအေးသာဆံမြို့နယ်သီရိဟိမအရှိရက်ွက်ရှိမဟာလောကရန်သည်အိန္ဒယာစီတော်မြတ်ကြီးဝင်တွင်ရှိရတနာကရ14ခန်းဓမ္မဗိမ္မာန်တော်ကြီး၌မန္တလေးမြို့လေးပြင်းလေးရအတွင်းပရင်သုံးနေထိုင်တော်မူကြကုန်သောဘုရားမှုရှိသောတန်ဃာတော်အရှင်သူမြတ်အပေါင်းတို့အားပူထိတ်ပန်ဆင်လျက်မဟာလောကရန်သီဣန္ဒြေယစေတီတော်မြတ်ကြီးဗုဒ္ဓဝေယဝတ်စအကျိုးဆောင်လူကြီးမင်းများအားအမှုထား၍တရားပွဲတော်ဖြစ်မြောက်၏အကျိုးဆောင်အဖွဲ့မှကြီးမူခြင်းပပြုလုပ်အပ်သောဒွါဒသမအကျိန်းမောဂုဝိပဒနာ16ညတာအထူးအလုပ်ပေးတရားပွဲပထမညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးငိမ့်ဒေါ်သင်သမီးဒေါ်ထောင်းရီညီမဦးမြင့်အောင်ဒေါ်ဝင်းကြည်မိသားစုလက်ဘက်စိုးလက်ဘက်6နှင့်အကျော်ဆုံးရောင်းဝယ်ရေးမိသားစုတို့မှလူဒန်းပြုလုပ်အပ်သောဓမ္မဘူဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအလုံးစိတ်ချမ်းသာခြင်းကိုယ်၏ချမ်းသာခြင်းပြည့်စုံစွာနှင့်ဥစဉ်တို့ဟောပြောပြသမည့်သစ္စာတရားများကိုနာလဲနာနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်တန်တရာဒုက္ခလက်စသိနိုင်သောပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူဗယံမူညာတော်မြတ်ဖြင့်ကိုရော်တိုင်းအကျွင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားတစ္ဆာရေအေးအမြိုက်ဆေးတော်တို့ကိုတိုက်ကြွေးတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2548ခုနှစ်တိုင်းတိုင်းအတွန်ရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောသံဃံသံဃာတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းတော်ကောင်းတို့အားလည်းယခုကဲ့သို့တပံပြန်လေဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြတွင်တင်ဆုံးမပြီးတော်မူခဲ့သောဘဝတပါးသို့ကွယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သောမွေတဖခင်ဂျေဇူးရှင်နှင့်မွေသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်အရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဘုရားရှင်မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားတော်မှာဖြစ်ပါတယ်
ကဲအားလုံးဓမ္မအစဉ်တိုင်းပေါ့လေဦးဇင်းတို့တနာရီတရားဟောမယ်15မိနစ်အလုပ်ထိုင်ကြမယ်နော်အဲ့တော့ယခုဒီတစ်ပတ်မှာတော့ထူးထူးခြားခြားပေါ့တရားပွဲစဉ်ကို16ညဆိုပြီးတော့ပေးထားပါတယ်ဥပဒကအဖွဲ့တရားတော်အကျိုးဆောင်အဖွဲ့ကတောင်းပန်လျှောက်ထားတာနဲ့အရှင်ဗျာတဲ့တပည့်တော်တို့ခြေသူရှင်အက္ခမပန္တိတမဟုတ်ဆရာတော်ဘုရားကြီးဟောကြားတော်မူခဲ့တဲ့သစ္စာအနှစ်16ချက်ကိုနာယူလိုပါတယ်တဲ့တပည့်တော်များမနာဘူးသေးပါဘူးတဲ့အရှင်ဗျာချင်းပြေးပါတဲ့ဦးဇင်းတို့ဒီတရားတော်ကိုဆုတောင်းပြီးရသော်ဘုရားမှာတစ်ချိန်ဟောပြီးပါပြီမိဂရာဝုံကျောင်းတိုင်မှာနှစ်ချိန်ဟောပြီးပါပြီခုတာစရုဋ္ဌအချိန်ပေါ့နော်အဲ့တော့သို့တော်မနာဘူးမကြဘူးသေးတဲ့ပုဂ္ဂိုလ်တွေလည်းနာကြဘူးရအောင်နာဘူးကြဘူးပြီးသားပုဂ္ဂိုလ်တွေကလည်းထိုးထွင်းပြီးတော့သိမြင်နိုင်ရအောင်ဦးဇင်းတို့စ조사ပြီးတော့ဟောကြနာကြတာပေါ့နော်အဲ့တော့ဒါထူးထူးခြားခြားပါပဲအားလုံးအတွက်ဦးဇင်းတို့လည်းကျေးဇူးဆက်နိုင်လည်းမြဒီအသက်နဲ့ဒီခန္ဓာမြဲနေသေးသေးလေးသာသနာအကျိုးအများအကျိုးရွတ်ဆောင်နိုင်ပါစေဆိုပြီးတော့အခွင့်အလမ်းပေါ်တော့ဟောရပါလေအလုံးစိတ်ရှိလက်ရှိနဲ့ဆက်ဆောင်ကြနာနိုင်ကြပါစေပေါ့နော်ကဲကောင်းပြီသစ္စာအ ਨੇ 16 ချက်ဆိုတော့သစ္စာ4ပါးရှိတယ်ဆိုတော့အလုံးသိပြီးဖြစ်ပါတယ်ဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့မဂ္ဂသစ္စာရဲ့និရောဓသစ္စာရဲ့သစ္စာဘယ်နှချက်လဲလေးချက်မှာတဘာတဘာတော့သစ္စာတွေမှာအ ਨੇ သဘောအတွင်းသဘောအဖြစ်လေးချက်စီဖွဲဟောထားလို့လေးဒီ16ချက်ဒီလိုဖြစ်သွားတယ်အဲ့တော့အဲ့ဒီမှာသစ္စာအ ਨੇ ဒီလိုဆိုတော့သစ္စာဤအတိတ်ပဲတနည်းအားဖြင့်အတွင်းသဘောဒီလိုသဘောရသွားပါတယ်နော်အဲ့တော့ဒီနေရာမှာလဲဒုက္ခသစ္စာဆင်းရဲတဲ့အမှန်တရားလို့အလုံးတန်မကြဘူးလားအေးသစ္စာအနက်ကဘလို့တော့မေးရင်အဲ့ဒီဆင်းရဲတာဘာကြောင့်ဆင်းရဲတယ်လို့ခေါ်နိုင်တာလဲဟုတ်ပြီနော်ဆင်းရဲတယ်လို့ခေါ်နိုင်ရခြင်းအကြောင်းရင်းတွေကိုဖော်ထုတ်ထားတဲ့လေးပါသောအမှုကိစ္စတွေကိုဒါသစ္စာရဲ့အနေလို့တလူပြောတယ်ဟုတ်ပြီလားဟာဒုက္ခသစ္စာနဲ့၄ချက်ဆိုပိလနထရဲ့သဘောအရာလဲဆင်းရဲပါတယ်လို့ဆိုသကွာသိချမ်းမနော်ကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးဟောကြားခဲ့တဲ့ဒေသနာကိုပဲဥစဉ်ကဒါအနုတ္တိကာအနေနဲ့အနည်းအဖြင့်ယခုခေတ်ပုဂ္ဂိုလ်တွေယခုယောဂီတွေနားလည်အောင်တဖန်ပြန်ပြီးတော့အတိတ်ပဲဖွင့်ရမှာဖြစ်တဲ့အတွက်နည်းနည်းကလေးဝိထာရအကျေချဲ့ရပါတယ်နော်ပိလနထသဘောအရလည်းဆင်းရဲတယ်လို့ဆိုသကွာသင်္ကတထသဘောအရလည်းဆင်းရဲတယ်လို့ဆိုနိုင်တယ်ဟိတန္တာပတ္ထသဘောအရလည်းဒုက္ခသစ္စာကြီးဆင်းရဲပါတယ်လို့သတိပြုနိုင်တယ်ကွာဝိပရိနာမထသဘောအရာလဲဒုက္ခသစ္စာဟာဆင်းရဲပါတယ်လို့အာမခံနိုင်တယ်ဟေ့လို့ဘာကြောင့်ဆင်းရဲတယ်လို့ဆိုနိုင်တဲ့အချက်လေးချက်ဒီနကလားဒါဒီလိုချက်ပြီးတော့ဘယ်မှမမဟောဘူးသေးပါဘူးအဲ့တော့တနည်းအားဟောတိုင်းမှာလဲအထူးသိအပ်တဲ့ကိစ္စတစ်ခုတစ်ခုကိုဦးဇင်းတို့ထည့်ပေးနိုင်အောင်ကြိုးစားပြီးတော့ပြောပေးနေတယ်ယခုပြောနေတဲ့သဘောကိုနားလည်အောင်လုပ်ကြပါနော်သစ္စာအ ਨੇ လို့ဘာလို့ပြောရလဲဆိုတော့ဒါသစ္စာရဲ့အ ਨੇ သစ္စာရဲ့အတိတ်ပဲသစ္စာရဲ့အတွင်းသဘောဘာသဘောအတွင်းသဘောဒုက္ခသစ္စာဆိုတာဆင်းရဲတယ်ဘာလို့ဆင်းရဲတယ်လဲခေါ်နိုင်တယ်လဲဆိုပိလနထကိညာပုဂ္ဂိုလ်မိယာပုဂ္ဂိုလ်ညာတာမဖက်အမြဲနှိပ်စက်တတ်တဲ့သဘောကြောင့်ဆင်းရဲ၏
ဘုရားတို့တရားနာရင်လည်းဩခဲ့ကြတယ်ခန္ဓာဘယ်နှပါရှိအချင်းယုံလိုက်တော့အဲ့ဒီယုံနာအလုံးပါသစ္စာခန္ဓာမှန်ရင်ပါသစ္စာဒုက္ခဆိုတာဆင်းရဲတာသစ္စာကအမှန်တရားဆိုတော့ဆင်းရဲတာအမှန်ဘာကြောင့်ဖြစ်တယ်လဲဆိုပိလနတ်္ထကွာတဲ့ကိယာပုဂ္ဂိုလ်ခိယာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တယ်ဒါပြည့်ဒီခန္ဓာ၅ပါးကြီးဒီနှိမ့်ဆက်တတ်သောခန္ဓာမို့လို့ဆင်းရဲတယ်လို့ပြောဟုတ်ပြီနော်နောက်တစ်ချက်ကသင်္ကတ္ထတဏှာယောက်ျားလက်သမားဤသိုးဝါယုံမှာပြုပြင်ရာကိုယံခါမသွေအမြဲခံနေရသောအ내သဘောသည်၎င်းဆိုတော့တဏှာဤနှိမ့်ဆက်မှုအထွေထွေကိုလည်းဒီခန္ဓာကြီးကခံနေရတဲ့အတွေ့မဖြစ်လေဆင်းရဲဟောသူ့မှာတိတ်ကသူကသူ့ကိုကိန်းတဲ့ပုဂ္ဂိုလ်သူ့ကိုလွယ်ထားတဲ့ပုဂ္ဂိုလ်တွေကိုဘာဖြစ်လဲနှိမ့်ဆက်တယ်နောက်တစ်ချက်ကသူကိုယ်တိုင်ပြန်ပြီးအနှိမ့်ဆက်ခံရတယ်ဟုတ်အနဲ့လို့ပြောတာဒါကြောင့်အတွင်းသဘောလေးနော်တိကတ္တသဘောနောက်တစ်ချက်ကတန်တပတ္ထကိလေသာမိဒုက္ခမိတို့ဤညီညီတောက်လောင်အမြဲခံနေရသောအနဲ့သဘောဒီ၎င်းဆိုတော့သူတော်ကောင်းတို့မှာအခုဒီခန္ဓာကြီးလွယ်ဖို့ထားရတော့လောဘမိဒေါသမိမောဟမိတွေတောက်မလားကိလေသာမိ1500သောကိလေသာမိတွေအပြင်စရာပြာတိမရဏဆိုတဲ့ခန္ဓာမိတွေဟောဟောအဲ့တော့ကိလေသာမိဒုက္ခမိတွေအမြဲအလောင်ခံနေရလို့လဲဘာဖြစ်တဲ့ဆင်းရဲတယ်သဘောပါရလားနောက်ဆုံးနံပါတ်၄ဝိပရိနာမထောဗါလဲအဲဒီမကဒဗောလေဖရာရဲ့စကားလေးတွေလည်းမြည်တတ်တွန်တတ်ရင်ကောင်းပါလေနော်အဲ့ဒါဝိပရိနာမထာနဂိုခန့်ခိုင်မတည်နိုင်မဲ့ရိမ့်ရင်ပြိုကွဲအမြဲဖောက်ပြန်ပြက်စီးခြင်းသဘောရှိတယ်ဆိုတော့နဂိုကလေးကခိုင်ခန့်တည်တံ့ခြင်းမရှိလို့လဲပါဖြစ်လေအဲဆင်းရဲတယ်အမြဲဖောက်ပြန်ပြက်စီးနေတဲ့အတွက်ချမ်းသာသလားဆင်းရဲဟောဒါဖြင့်ဆင်းရဲရခြင်းအနက်သဘောပဏ္ဏချက်နေခြင်းကဲဒီနေ့ညစပြောမှာကဒုက္ခတပိလနတ်ထောဘာသဘောအဲဒုက္ခတာပိလနထောပိလနထောဆိုတာကကိညာပုဂ္ဂိုလ်ခင်ညာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တယ်ဒါပြင်ခုတော်ကောင်းတို့ရဲ့ခန္ဓာမှာဖျားရှင်ကိုရောမြတ်ကြီးညွန်ပြတော်မူတဲ့အတိုင်းခန္ဓာရဲ့နှိမ့်ဆက်ပုံကိုပြောမယ်ဆိုတော့အချင်းယုံပြောရင်ရုပ်တရားရဲ့တရားဘယ်နှပါးရှိလဲသူတော်တို့ဒီယုံနာနှစ်ပါးအခုခန္ဓာအတိတိမှာရှိမရှိရှိပါပါဘုရားသိကြပြီနော်ရှိပါပါသိကြတော့ကောင်းပြီယုတ်ပဲသဘောရှိတယ်ဟုတ်ပြီနာငါဝဟင်တသဘောတည်းပြောခြင်းဖောက်ပြန်တဲ့သဘောရှိတာဟင်အဲယုတ်ကမသိတတ်ဘူးဆိုရင်နာငါသိတတ်တယ်ဟောယုတ်ကသိသလားမသိဘူးလားဒီနန်းကပြီးတော့နန်းဘာကိုသိတာလဲမင်းရင်ရုပ်ဖောက်ပြန်တာသိတာသင်ပေးဘူးတယ်နော်အဲ့တော့ခုနည်းနည်းလေးချက်ပြမယ်ဆရာတော်ဘုရားကြီးဟောကြားခဲ့တဲ့အ내သဘောကိုမသိခင်လေးဦးဇင်းတို့ကအဲ့ဒီအ내သဘောပြောနိုင်အောင်လို့ယုံနာအကြောင်းလေးပြန်ပြောမယ်နော်ပြန်ပြောတော့ဒီနေရာမှာအခုသစ္စာအ내တည်းသစ္စာရဲ့အတွင်းသဘောတည်းဟာဘယ်လိုသိရမှာတုံးလို့ဆိုရင်အခုအရေးကြီးတာပြောတော့မယ်သူတော်ကောင်းတို့ဉာဏ်နေမှာအခုသိရမယ်သိရမယ်ဆိုတော့တာမညာအလုတ်လားဉာဏ်အလုတ်လားဟဲ့ဉာဏ်မှာအနုဘောဓဉာဏ်ဆိုတာတစ်ပိုင်းရှိတစ်ပိုင်းပါလေอนุโบราณญาณနောက်တစ်ခုကปฏิเวทญาณဆိုပြီးတော့တစ်ပိုင်းရှိနောက်တစ်ပိုင်းကဘာလဲဟုတ်ပြီอนุโบราณญาณဆိုတာကဆရာသမားပြောတာကိုအစင်လျှောက်ပြီးတော့သိတဲ့
ညံအဲ့ဒါကိုဘာညံခေါ်လဲအစင်လျှောက်၍တည်တော်ညံကိုကိုယ်တိုင်သိတာလားသူများပြောလို့သိတာသူတော်တို့ယုံနာရှိတာမသိဘူးလားခန္ဓာ၅ပါးပေါ့ဓာတ်၁၈ပါးသိတယ်အာယုန်တွေအကြောင်းဟောဟုတ်ပြီဓာတ်တွေအကြောင်းသိတယ်သစ္စာအကြောင်းသိပါလေပဋိစ္စသမုပ္ပါဒ်ကောသိတယ်ဒါပေမဲ့ကိုယ်တိုင်ပိုင်းခြားဝေဖန်ပြီးသိတာလားပြောလို့ဟောလို့သိတာဒါပြီကိုယ်တိုင်ခွဲကြတာဟုတ်သေးတော့ညာအကြောင်းကိုဦးဇင်းတို့ထုတ်ဖို့ပြောပြခဲ့တယ်ညာဆိုတာဘယ်လိုသဘောလဲမိအကောင်အဆိုအကောင်အဆိုအကြောင်းအကျိုးအမှားအမှန်ကိုပိုင်းခြားသိတာညာစောသူများပြောသိကိုဆိုတာလားပိုင်းခြားသိတာကိုဆိုတာလားပိုင်းခြားသိတာဘယ်သူကိုယ်တိုင်သိရမလဲကိုယ်ကိုယ်တိုင်သိတာမဟုတ်ဘဲနဲ့ပိုင်းခြားနိုင်တဲ့စွမ်းအားမရှိဘူးအဲ့တော့ကိုယ်တိုင်ပိုင်းခြားသိတာကြတော့ပฏิဝေဒဉာဏ်ကိုယ်တိုင်ပိုင်းခြားသိတာဒါပေဉာဏ်ဘယ်နှစ်ရှိလဲ22မျိုးပဲပြောကြစို့တိကအနုဘောဓဉာဏ်နိကပฏิဝေဒဉာဏ်အဲ့ဒီမှာလဲအနုဘောဓဉာဏ်မရဘဲနဲ့ပฏิဝေဒဉာဏ်ဘုရင်တို့ဦးဇင်းတို့တော်ကောင်းတို့သာဝကအရာကသွားတဲ့ပုဂ္ဂိုလ်တွေဆိုရင်အကသဝကမဟာသာဝကအရှင်သာရိပုတ္တရာအရှင်မာမောဂလန်တို့ကနေစပြီးတော့ယနေ့ဦးဇင်းတို့တော်ကောင်းတို့တိုင်အောင်အနုဘောဓဉာဏ်မပါပဲနဲ့အဲပရိဝေဒဉာဏ်ဘယ်နည်းနဲ့မှမဖြစ်နိုင်ဟုတ်မလားဟိအနုဘောဓဉာဏ်မပါတာတော့ဖျားပဲရှိဖျားသူများပြောလို့သိတာလား तू ကသူသိတာလားအဲ तू ကသူပိုင်းခြားပြီးသိတာသို့သောဒါကနီးသောအကြောင်းကိုပြောတာဒီဘဝသိတ္တထမင်းသားဘဝကြိုးစားအထုတ်လိုက်တာဟိုဘက်ကဘုရားစုပန်တဲ့အချိန်ကစပြီးတော့ဖြည့်ကျင့်လာတဲ့ပါရမီကာလမှာကျတော့သူလည်းအနုဘောဓတွေယူလာရတာပဲသစ္စာဟောတဲ့ပုဂ္ဂိုလ်နဲ့မတွေ့ဘဲနဲ့သစ္စာဓာတ်ခံရပါဘူးယောဒီအေကသာဝကကြီးတွေမဟာသာဝကကြီးတွေအတိတ်ရှစ်ကြိတ်တွေဘုရားနဲ့အတူ24သိန်းချိတ်ကုဋေ80ဘုံချိတ်သသိန်းလိုက်သွားကြတာအကုန်လုံးဟာအတိတ်ကသစ္စာနဲ့လျော်တဲ့ဉာဏ်မရခဲ့ဘူးယင်အနုဘောဓဉာဏ်အစင်လေးမရဘူးယင်ဘုရားနဲ့တွေ့လို့လည်းသူတို့မကြွပါဘူးရှင်းသလားဟဲ့ဘုရားတော်မို့ဘုရားလေကိုတပည့်ရင်းနေပေါ်နီးစပ်ရပုဂ္ဂိုလ်တွေပေါ်ကြာမကြာသတိပေးအချို့ကဉာဏ်ပညာထိုင်းရင်တရားတော်ပေါ်မှာမနှိမ့်မြို့လို့တရားနဲ့ကိုလူကန်းလန့်ဖြစ်နေရင်တရားသိနေတဲ့ပုဂ္ဂိုလ်တွေကမကြေနပ်ကြဘူးတချို့ပြင်းပြင်းထန်ထန်ဝေဖန်ကြတယ်တချို့ကဲ့ရဲ့ရှုံချတတ်တယ်အဲ့တော့ဥစဉ်ကမလုတ်ပါနဲ့လို့အမြဲတမ်းသတိပေးတရားအတိလူတိုင်းရနိုင်ပါ့ဒါကမရရလေချင်းလို့ကိုကပြစ်တင်ရှုံချကဲ့ရဲ့ခဲ့ရင်အဲ့ဒီမရတဲ့ပုဂ္ဂိုလ်ရဲ့အာကုသို့ကံတွေကိုကိုဝယ်ယူလိုက်တာနဲ့တူတယ်အဲ့တော့ကိုရပြီးသားညံတာတိုးတက်လာမလားဆုတ်ယုတ်သွားမလားကိုလောက်မှမသိသေးတဲ့လူတွေ့ရင်မေတ္တာထားကရုဏာထားဟုတ်ပြီနော်ကိုချက်သိသူတတ်သူတွေ့ရင်မုဒိတာပွားပြီးတော့သူပညာတွေကိုရအောင်မိဝဲရမယ်ရှိကြရမယ်တိတ်ရဲ့ကြီးတယ်နော်ကိုလောက်ကံမမြင့်တဲ့လူတွေ့ရင်လည်းဖေးမှပါကုညီပါဆောင်းလျှောက်ပါနှုတ်ဤဆောင်ပါခြင်းလက်ဤဆောင်ပါခြင်းတရားသိသွားမယ်ဆိုရင်တရားကိုတော်ကောင်းတို့နှလုံးသားထဲမှာကိန်းအောင်အားထုတ်ထားမယ်ဆိုရင်ဘုသူကမှအပြစ်ပြောစရာရှိပါဘူးဘုရင်ပြောတာအားလုံးနားလေရလားအခုတရားပွဲလုပ်နေတယ်သူတော်ကောင်းတို့ဦးဇင်းတို့ကတရားတော်ကိုချစ်မြတ်နိုးလို့တရားတန်ဖိုးထားပြီးတော့
越少家里面别听给也都凶下都违反都的哦是嘛呗好了我说唱呀未来的孙悟没得老鸡我把他来该哎呦我说唱呀说了你的给你不是呀我地家骂他了你那些年年来好你的你来年好你的叫我我人都了好的阿姑不要你总说的不听都说的都了家了你看都了不如别路别说我们的好不要我讲一年都了工作了这个是我在那里第二大案大的喵喵说细节出来我对象了我按照等到听到念到念的里面刚刚冲马路不要冲马路对着路奶奶的地面站面细节的好地位站面路标路阿姑不要难说难你的这啥的压力阿那的毛的阿对的毛的还来阿姑让你不理会他那快家地他的啦阿努伯的先笑你的啦阿那边阿姑把你们呼吸吧你给地上呼吸吧今天给他哎呀这给地上越少了你啊叫做你还没有走都大没压年不呼都大没有走我西部为你压不啦你大家问了我跟你阿姑这是你这是小钱是的这是你对的包里地步说的吗阿姑包的先笑比较地他的看他们也把这场好的先笑地他的不定为他的白家地步家的盘路都看路说的来说的这比了那差关后面呢跟呀不顾天涯不顾顾你啊这么配啊免你是这样的哦是吧地涯都不用了给你的地涯呢就是这道理你看他一给你比多少高度那那么信你比信你都生涯了怎么有天都生涯了给你啊不顾天涯不顾顾你啊这么配阿弥内塞达德的啵，对了，你说家话就是了。我看那亚家那间嘟嘟，地铁没开，嘟嘟他家那间嘟嘟，一旦我看得路呢，没看得路，完了，完了。但是一旦我们看偏的亚的路呢，看的亚的路，不都不新鲜。哦，新鲜那间了，嘟嘟呗，多少？一旦我们看得路啊，跟路新鲜他的，新鲜的苦的是。我一旦看到路啊，看到深夜的，深夜的苦薄呢。啊，你在想呢，就目标了。今天干嘛？但那个往地上，哪地上？啊，苦没有比那说了，不缺没有给你的呢，修了。啊，你那些钱怎么看好了？啊，玻璃墙的不要的盖路，看好了，地铁路的啊，都没看好了。看好了，太麻烦。我哥哥看了自家江龙的路啊，兄弟，那不要谁来呗？我那跟我这边、刘这边，啊，彭尼伯，哈，把钢笔多两笔，然后呢，休息看你那呢，嗯，是咯，不要盖大钱啊，嘟嘟呗，哎咯，看那西路不要盖破墙呢，对的个，跟路看下来都看，哎，你破墙不要叫深夜比，谁咱都看要你那个。天路看下来都看，阿们哩先到位，老大乌布马上不一点不落，不到。一记的，那怎么地步？哪地步？老大乌布马上不一点那差五波先啦。一记的，那怎么地步？哪地步？那怎么不一点那差五波先啦？哎，你看那都老王路，你什么牛了？哦，我那家叫木有路，你在看，都比个干那那边，嗯，后头嘛有那几条路啊，别的，水嘞，苏马呗，别的路嘞多，比如就个以前多太好没水，别的路了难，现在路嘞叫做，不比俺们路，比俺们路偏，哎，那么土，你莫得么莫好土，哎，太难搞呢，就太好嘞，所以我那家木有路，你在看。今年就没有比较白皮了，阿刚你包了没？第一刚你干白皮皮没？没皮皮，
အဲ့ဒီဒီကောင်းလေးကောင်ကဆိုးလာလားဘုရားပွဲလေး9ရက်လုပ်ပါလေဘုရား3ရက်မိုးမိဒီမိုးကောင်ကဆိုးလာလားဘာလို့ဘာရှိနေလို့ခန္ဓာရှိနေလို့သူကဘာလုပ်နေတာလဲနှိမ့်ဆက်နေတာနှိမ့်ဆက်တက်တဲ့ခန္ဓာဘာလုပ်တဲ့ခန္ဓာဒီခန္ဓာကြီးဆိုးရွံ့လို့ပေါ့ဗျမိုးရွာတဲ့ကျုပ်ကဟောမေခင်ဗျားတို့နာမလားသိရတာလေလို့မေးရင်ခန္ဓာရထားလို့နှိမ့်ဆက်ခံရခြင်းကြောင့်ဘာဖြစ်လဲသိရတယ်ကိန်းနေတဲ့ပုဂ္ဂိုလ်ကိုလည်းနှိမ့်ဆက်တယ်ခင်တဲ့ပုဂ္ဂိုလ်ကိုလည်းနှိမ့်ဆက်တယ်အဲ့ဒီနှိမ့်ဆက်တဲ့အပိုင်းဘယ်နှပိုင်းရှိတော့ဆိုရင်နှစ်ပိုင်းရှိမသိတတ်တဲ့ရုပ်တရားရဲ့သိတတ်တဲ့နာမ်တရားရဲ့ဘာတွေပါလဲရှိတယ်ဘုရားရုပ်ဟာတိတတ်သလားတိတတ်ပါဘုရားရုပ်တိတတ်သလားတိတတ်ပါဘုရားရုပ်ကြီးတတ်တတ်ကဘာမှမသိဘူးဒါဖြင့်သိတာပါလေဟုတ်ဒါဖြင့်မသိခြင်းတစ်ပိုင်းနဲ့သိခြင်းတစ်ပိုင်းသူအာသဝချလိုက်ကြတယ်ဆိုတော့ကြံရှိနေတဲ့ရုပ်ကလတ်ကြီးကိုထမ်းပြီးမချနိုင်ရဘူးအဲ့ချရတဲ့အာသုဘကြီးကသိသေးသလားဟောမသိတော့ဟုတ်ပြီနော်အခုသတော်ကောင်းတို့ထိုင်ပြီးတရားနိုင်နိုင်တော့သိတဲ့အပိုင်းရှိမရှိကဲမသိတတ်တဲ့ဒီငုံးစုံပြည့်ယုတ်ကြီးလဲရှိနေတယ်ဆိုတော့မသိခြင်းအပိုင်းလည်းရှိတယ်သိခြင်းအပိုင်းလည်းရှိတယ်အဲ့ဒါကိုကျေးဇူးရှင်မဟုတ်ဆရာတော်ဖျားကြီးရဲ့ဉာဏ်တော်ကိုပူဇော်ပြီးတော့ဥစဉ်တို့ကဟောဥပမာကိုပဲပြန်ပေးမယ်နော်အဲ့တော့ဆရာတော်ဖျားကြီးကဘာပြောခဲ့လဲဆိုတော့ဟေးတဲ့ပိလနတ်ထအ내သဘောများပฏิဝေဒထိုးထွင်းသိမယ်ဆိုရင်ဘယ်လိုနှိမ့်ဆက်တယ်လဲဆိုရင်ငါဥပမာပေးမယ်ကွာတဲ့ဒကမာကြီးတယောက်မှာအမွာကလေးနှစ်ယောက်မွေးတယ်ကလေးဘယ်နှစ်ယောက်ကလေးနှစ်ယောက်အမွာမွေးမယ်ဘယ်လိုမွေးမလဲအမွာမွေးမယ်ဆိုတော့အချိန်ကာလမချားဘဲနဲ့မွေးလာမှာပေါ့ဗျာအဲ့တော့မွေးလာတော့ပထမကလေးကတဲ့ခြေကျိုးလက်ကျိုးခြေလက်မသန့်ဘူးပထမကလေးကဘာနဲ့အဲ့တော့ခြေလက်ကျိုးနေတဲ့အပြင်သူကသဲကြီးပြက်နေသေးတယ်ဝန်တွင်ယူပြောတာလားအဲ့ဒါဟမ်ခြေကျိုးလက်ကျိုးဘာဖြစ်လဲသဲကြီးပြက်နေတယ်ဆိုတော့ဘာပါလာလဲဝန်တွင်ယူပါလာတယ်ကနာမြင်ဘူးကိုမိခင်တယောက်နေရာကနေကြံကြည့်ကြတာနော်ကျေးဇူးရှင်မဟုတ်ဆရာတော်ဖျားကြီးဒီဥပမာပေးတာလေဦးဇင်းစဉ်းစားကြည့်တယ်အင်းသူ့ပေးသက်ထဲမှာမိမတို့ရများပုံရတယ်နော်အမျိုးသမီးတွေများတော့ကလေးတယောက်ကိုပြုစုပုံကိုနမူနာပေးလိုက်အဲ့တော့အခုတို့တော်ကောင်းတို့သားတွေသမီးတွေຢາဘူးတဲ့ပုံကိုတွေလည်းပါတယ်မຢາဘူးလည်းမြင်ဘူးတဲ့ပုံကိုတွေပါတယ်အဲ့တော့ကျိုးတို့တောင်မှန်းကြည့်နိုင်နေတာခင်ဗျားတို့လည်းမှန်းကြည့်ရင်တော့ရပါပဲအဲ့တော့ဘုန်းကြီးပြောတာကိုနာကအာယုံစိုက်ပြီးတော့ခန္ဓာရင်းဉာဏ်လေးကြည့်စမ်းပါဟုတ်မလားဒီအဲ့တော့ကိုကိုယ်တိုင်းမိခင်တယောက်နေရာကိုယူလိုက်ယူလိုက်တော့ပထမသားတယောက်ရပြီဘယ်လိုလဲခြေကျိုးလက်ကျိုးသဲကျည်ပြက်ဆိုရင်ဒီကလေးပြုစုရတာလွယ်ပါ့မလားခြေလက်ကတော့တန်သလားဒါပေမဲ့စားခြင်းတောက်ခြင်းနဲ့ဆိုလဲလှုပ်ပေးရသွားခြင်းလာခြင်းနဲ့ဆိုလဲရွှေ့ပေးရဟမ်သူကိုယ်တိုင်ဘာစွမ်းနိုင်လဲဘာမှမစွမ်းနိုင်သို့တော့သူ့ပြုစုရတာကလည်းသူကိုယ်တိုင်ကတော့မှန်မှန်ကန်ကန်တည်တည်တန်းတန်းရှိရလားရှိပါဘူးဘာပါလာတဲ့သဲကြည်ပြဲသဲကြည်ပြဲဆိုတော့အကောင်းလုတ်ပေးပေးမယ်လဲအကောင်းထင်ချင်မှထင်တာဒီနေ့တန်ကြိုက်ပြီမဲ့မနဲ့ပြန်မကြိုက်ပြန်ဘူးဒါသဲကြည်ပြဲရဲ့သဘောဒါကလေးတယောက်ဒီကလေးလည်းပြုစုရမယ်အမွာဆိုတော့နောက်တယောက်ကခြေလက်ကတော့အကောင်းတယ်ခြေလက်ကတော့တံပါထွားကြတယ်နော်ဒါပေမဲ့တဲ့ तू ကဝန်တွင်ကန်တဲ့မျက်စိမမြင်ဘူးကဲဟမ်နောက်တယောက်ကအဲဝန်တွင်ကမျက်စိမမြင်ဘူးတဲ့မျက်စိမမြင်တဲ့အပြင်ခြေလက်တံပါပဲမဲ့သူ့မှာဘာပါလာတယ်လဲဆိုတော့သံငယ်နာဝမ်းပြက်ပါလာတယ်ဘာပါလာ
ဟောသားကောင်းသမီးကောင်းနှစ်ယောက်တော့မွေးမိပြီနော်အမွားလေးနှစ်ယောက်တယောက်ကခြေကျူလက်ကျူသဲကြည်ပြည့်နောက်တယောက်ကဝမ်းတွင်ကံသကေနာဝမ်းပြည့်ပါလာတယ်ခြေလက်ကတော့ကောင်းတယ်သို့တော့ဘာဖြစ်လဲဝမ်းတွင်ကကန်းနေတယ်ဘာပါလာလိမ့်လဲသကေနာဝမ်းပြည့်ဆိုတော့ဟိုခြေလက်ကျိုးနေတဲ့ပုဂ္ဂိုလ်ကလည်းသူကိုယ်တိုင်မလုံနိုင်မကင်နိုင်တဲ့အတွက်မိခင်ကပဲအကုန်တာဝန်မယူရဘူးလားကဲဒီဘက်ကပုဂ္ဂိုလ်ကြည့်ပါဦးဆိုတော့မျက်စိကမြင်ဘူးဆိုတော့သွားရလာရနေရထိုင်ရအကုန်လုံးဟိုတိုက်ဒီတိုက်လောက်ကုန်လို့သူ့လည်းစောင့်ရှောက်ရသေးတာအဲ့တော့အမေရဘယ်နှစ်ယောက်ကလေးရနှစ်ယောက်မှမအကောင်းနေလားအကျိုးအကန်းနေလားဟုတ်ကြီးဒီမှာခြေကျိုးလက်ကျိုးသဲကြည်ပြဲဒါကဘာကိုဆိုတာလဲဆိုတော့ကုသတော်ကောင်းတို့မှာရှိတာရုပ်တရားနဲ့ဟောဒီဘက်ကနန္ဒမနန္ဒမဆိုတဲ့ကလေးဟာသူ့ကြည့်သက်သက်ဖယ်သွားလို့ရမရဘူးဘာလုပ်နိုင်လဲစိတ်နဲ့တည်းမလုပ်လို့ရဘာမှလုပ်လို့မရဘူးစိတ်ကြည့်သက်သက်ဘာမှလုပ်လို့မရဘူးရှင်းလားဒါပေမဲ့ तू ကခြေကျိုးလက်ကျိုးဒါပေမဲ့ဒီစိတ်ကကနာငြိမ်းလားဒါတော့ဘာနဲ့တူလဲသဲကြည်ပြက်နေဘာဖြစ်နေလဲဒါပြင်ပထမကလေးကဘာကိုယဉ်ညွန်းတာလဲအနန္တမကိုယဉ်ညွန်းတယ်နောက်ကလေးတစ်ယောက်ကတော့ခြေလက်လဲတံပါတယ်တဲ့ဒါပေမဲ့ဟဲဝန်တွင်ကန်းနေသူကြီးတက်တက်မြင်ရလားကဲခုနအာသုဘပြောထားတယ်အာသုဘယုတ်ကလစီခါတိုင်းပြပြတောင်ပြတောင်နဲ့အသက်ကြီးလာတော့အဖိုးကြီးဖွားကြီးတွေမြီးတွေစိတ်မချသားတွေစိတ်မချသားတွေသမီးတွေစူရဲဆဲဟဲပြတောင်ပြောတာမရှိဘူးလားရှိတယ်အခုအဲအာသုဘဤနာထိုင်ပြီးဖဲဆော့နေတော့သူဘာပြောသေးလို့ဘာဖြစ်လို့လုံးအဲ့မြင်မှမမြင်တော့ပဲယုတ်ကြည့်တတ်တတ်ဘာသိလို့ဘာမှမသိဘူးအခုတော်တို့လမ်းလျှောက်သွားတယ်ပြန်လာလာကြရင်နဲ့ဘေးစကားပြောရင်းနဲ့လာရင်လားတယောက်ထဲလာတော့တွေးပြီလားမြောင်းလေးမသိဘူးချော်ကြဟမ်ခလုတ်လေးလဲဝင်တိုက်တွေးကြံတွေးနေတိုက်မလားမတိုက်ဘူးလားဘာလို့သူ့ကြီးလွတ်ထားလို့မရဘူးရှင်းသလားခြေလက်ကတော့အကောင်းနဲ့ခန္ဓာခါတလေးခင်ဗျားတို့စိတ်မပါလက်မပါနဲ့လမ်းလျှောက်နေရတယ်မရှိဘူးလားအဲတခါတလေခင်ဗျားစပိန်နင်းသွားလိုက်ကြတာကိုသွားကျင်တဲ့နေရာရောက်လို့ရောက်မှလည်းမသိဘူးကြော်ချတယ်တခါလေးဆယ်စပိန်လေးနေနဲ့ငါပဲသွားမလို့ပါလေ။ဟမ်ဟုတ်ကဲ့လား။ယုတ်ကြည်တက်တက် तू မြင်သလား။မမြင်ဘူး။အဲ့တော့ဝမ်းတွင်ကန်းလာတယ်။နောက်ပါပါလေးတဲ့။သင်္ကေနာဝမ်းပြဲဆိုတော့ဒီယုတ်ကလေးဟာလေ။အာဟာရဖြည့်တင်းမပေးရင်လှုပ်ရှားနိုင်တဲ့တတ္တိ။ရှင်းတယ်နော်။ဒါပြအာဟာရလည်းမဖြည့်ရဘူးလား။ခြေပြီးတဲ့အာဟာရကိုပြန်ပြီးတော့အညစ်အကြေးမစွန့်ရင်ပေါ့ဒါမြေခဏခဏသူတို့ကုတီမပြေးရဘူးလားပြေးရပါဘူးဘာပါလားသင်္ကေနာဝမ်းပြက်ပါလာတယ်ရှင်းလားဟဲ့အဲ့ဒီဝမ်းပြက်ကလေးလဲသွားသွားပြီးမပြူစုရဘူးလားပြူစုရတယ်ကုတီတဲ့တနေ့ဘယ်နှောက်ဝင်တော့ရည်တောင်မရင်နိုင်ဘူးမဲကျင်ကြီးစွန့်ရတယ်ကျင်ငယ်စွန့်ရတယ်ဟုတ်ပြီနော်တကယ်နှစ်ခေါက်လောက်ခဲရောက်တယ်ဆိုကျမ်းမာရေးသိကောင်းမှမထင်ဘူးဟုတ်ပါလားကြီးဘာလို့ဆိုတော့သူ့အတွက်ကိုလိုက်ပြီးပြုစုနေရတယ်ဒီတငယ်နာဝမ်းပြည့်မပြုစုရင်လည်းဒီရုပ်တရားကျမ်းမာရေးကောင်းရဲ့လားမကောင်းဘူးဒါဖြင့်ခြေကျိုးလက်ကျိုးသမားကလည်းသူကိုယ်တိုင်မစွမ်းနိုင်တဲ့အတွက်ဒီမေဒီဖေရပဲအကုန်လုံးမပေးရဘူးလားကဲအခုဆိုတော့ကျွန်တော်စိတ်ကလည်းစိတ်ကြည်တက်တက်ဘာမှမလုပ်နိုင်မရှားနိုင်မသွားနိုင်တော့ဒီတငယ်နာဝမ်းပြက်ခိုင်းသမျှထပြီးမလုပ်ရဘူးလားလုပ်ရတော့ဘသူနဲ့တွဲလို့ရတော့ဆိုတော့ဒီဘက်ကဝန်တွင်ကနဲ့သွားဘာနဲ့သွားလဲအဲ့တော့ဒီကလေးနှစ်ယောက်ကိုမွေးလာတာကိုကတယောက်စီလားအမွာလားအမေဝမ်းနဲ့ကိန်းတော့လဲနန်းကြီးကိန်းတာလားရုပ်ပါကိန်းတာဒါပြန်ဝမ်းနဲ့ကိန်းကြတော့ကလည်းအမွာပဲမွေးလာတော့ကောအမွာပဲဟုတ်ပါလားကြီးဒါပြဒီမေပြုစုရတာလွယ်ပါမလားအဲ့တော့မိခင်ပြုစုပုံတော့ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကအဲ့ကမမနိဒမိုးကုတ်ဆရာတော်ဘုရားကြီးကမိခင်တယောက်ရဲ့ပြုစုပုံကိုကြဲကြဲပြန့်ပြန့်ပေါ်လွင်အောင်သူကပြောပေးထားတယ်
ဥစဉ်ကမပြောဘူးကိုယ့်ဟာကိုတွေးယူတယ်ဘာလို့လဲအမွာလေးနှစ်ဖက်ပိုက်ကြည့်တယ်ဒီဘက်ကအကျိုးအကန်းဘာပါလဲပြည့်ကြည့်ပဲဒီဘက်ကဘဝတွင်ကတငယ်နာဝမ်းဟိုသေးကြီးယူကခိုင်းတာတခုဒီဝမ်းပြက်ကဝမ်းသွားနေတာကတခုဒါမို့ကုလီတောင်ဖြောင်းဖြောင်းတက်နိုင်ရဲ့လားဟုတ်ကတငယ်နာဝမ်းပြက်ကုရီပို့တော့ရှိသေးတယ်ဒီသဲကြီးယူကအဲ့ဒါအေးမကြည့်ဘူးဘုမလှုပ်ဆရာရှိနေတာတို့လိုတန်းတန်းထိုင်ရခဲ့ထားရခဲ့ဟင်တခါတလေကုရီကိုမပို့ပြစ်လိုက်ဘူးဆိုတာလည်းမရှိဘူးလားစီချုပ်ဝမ်းချုပ်ဖြစ်တာလေလေရှိတော့စီချုပ်ဝမ်းချုပ်ဖြစ်မှာပေါ့ဟိုရဲ့တငယ်နာဝမ်းပြက်ကပြက်နေပြီဒါပေမဲ့သဲကြီးယူကမပို့တော့မသွားဘူးရှင်းသလားဘာဖြစ်လို့တငယ်နာဝမ်းပြက်ရှိတဲ့ပုဂ္ဂိုလ်ကမျက်စိမြင်လားမျက်စိနဲ့ကွင်းအလေးမရအလေးမရတော့သူပြုတ်ပြီးသွားကျင်တိုင်းသူပို့ပေးလို့မရဘူးဒီဘက်ကဝမ်းတွင်ယူနဲ့တွဲပြီးအလုပ်လုပ်ရဟုတ်ပြီနော်အဲ့တော့စဉ်းစားကြည့်လိုက်ခြေကောင်းလက်ကောင်းပြီးတော့မျက်စိကန်းနေတဲ့လူတစ်ယောက်အပေါ်ကိုခြေလက်မတန်ဆွမ်းတဲ့မျက်စိမြင်တဲ့တယောက်ကဂုတ်ပေါ်ခွဆီးထားတဲ့ပုံစံလေးမြင်ကြည့်စမ်းနှစ်ယောက်ပေါင်းမှအလုပ်ဖြစ်မှာဘူးဗျအဲ့တော့ဝမ်းတွင်ယူခိုင်းတဲ့နေရာအောက်ကအကန်းကဘာလို့လဲ။သွား။ဝန်သူယူခိုင်းတဲ့နေရာကိုအကန်းကသွား။အခုခင်ဗျားတို့သွားလာနေကြတာအကောင်းသွားလာအယူသွားလာ။ဟာ။ဟမ်။ခုတရားထိုင်တာနေရာကိုအကောင်းနာလာအယူနာလာ။ပြောချင်လို့ပြောတာမဟုတ်ဘူး။တချို့ကထိုင်နေရင်းနဲ့လေ။ဟိုဝန်တွင်ကန်းနဲ့ဝန်တွင်ယူနေသည်သွားတွေးတော့တချို့ကတွေးပြီးကြည့်နေတယ်ဘုံကြီးကိုမမြင်ဘူးဒါဝန်တွင်ကဟုတ်ပြီနော်ဟိုးဝန်တွင်ယူကကြတော့လေဒီတွေးပြီးကြည့်ရတယ်ဟာယူကယူကဟုတ်ပြီအယူကပြင်းတယ်တဲ့မင်းဘုံကြီးပြောနေတာသဘောပါသလားငါတရားနဲ့မတည့်ဘူးဗျရှင်းသလားဟဲ့ဒါပေမဲ့အခုတရားထိုင်တာနေတာကိုအယူအကန်းနာအယူနာဖြစ်နေလေခုပြထားတဲ့ခွက်ကလေးတွေရောမြင်လားမြင်ပါဘူးခွန်ကြီးရောမြင်လားမြင်ပါဘူးနည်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 းအယူပြောက်ချင်လားတတိထာတော်တတိထာတော်အဲ့တော့ခင်ဗျားတို့တန်တန်မှာရှိနေတာကဝန်တွင်ယူကတရားဝန်တွင်ကန်းကတရားအယူနဲ့အကန်းတွဲမိပြီတွဲမိပြီဟင်အဲ့တော့အကန်းကိုဘယ်သူကခေါ်လာအယူကခေါ်လာတာအခုခင်ဗျားတို့လမ်းညွန်ရောက်လာတယ်ဆိုတာလမ်းညွန်တဲ့ပုဂ္ဂိုလ်ကအကန်းလားအယူလားအယူလမ်းညွန်တာဒီနန္ဒမလမ်းညွန်တဲ့နေရာသွားတာကိုရှင်းလားရေဂုတ်ပေါ်ခွာစီထားတာဘယ်သူလဲဂုတ်ပေါ်ခွာစီထားတာအဲ့ဒါကြောင့်ပြောတာခင်ဗျားတို့အယူမပြောက်သေးဘူးကိုဗျအပေါ်ကခွာစီထားတာကအယူအောက်ကသွားလျှောက်ရတာကအကန်းဒါဘို့အယူအမြန်လေတောင်ကြီးမြောက်ကြီးကြီးနေအောက်ကခလုတ်တိုက်တယ်ရှင်းသလားဟဲ့အခုခင်ဗျားတို့ဝန်တွင်ယူကဥဆောင်ကသွားနေရတာဟုတ်လမ်းညွန်တာအပေါ်ကလူလားအောက်ကလူလားအပေါ်ကအယူကလမ်းညွန်တာဘယ်သူကသွားရလဲဒါပြအယူကန်းနဲ့အကန်းသွားဆိုရင်ခင်ဗျားတို့ကအစင်ပြေဖို့ကလမ်းတော့မမြင်ဘူးဒါဘို့ထင်ရှားလျှောက်နေကြတာပေါ့စီဝါရေးလက်နီးစရာပုဂ္ဂိုလ်ကပြောတာလောက်ကြတာပဲဟင်နှလုံးလေးရမထိုးကြဘူးလားဟုတ်ပလားဟဲ့တို့တခါကြီးညာတော့ပြောတယ်ရှင်ဗျာတဲ့တို့အလို့ထိုးတာတတိယတော့မထိုးဘူးတဲ့ရန်ကုန်ကရိုးရရနဲ့ဈေးဆက်လောက်ထားတဲ့တိုင်ကအ ਨੇ ဆုံးကနန်းပါတော့ဆိုဒါဖွင့်လိုက်ဆိုဖုံးလေးတစ်ချက်ဆက်နဲ့ပြီးသွားတာအဲဒီထဲမှာထိုးကျင်ကြသေးလဲမတတ်နိုင်ဘူးပေါ့ဗျာနော်ဒါပေမဲ့ကြုံဘလောက်ပြောပြောခင်ဗျားတို့ဝမ်းတွင်ယူကိုကြုံမနိုင်ဘူးရှင်းလားဟဲ့ဟာသုံးလုံးဆိုတွတ်လိုက်ကြတွတ်လိုက်ကြတာဩကိုကဘာမှလုံးမရအောင်ကိုပလတ်စတစ်ဘောလုံးတန်ဘောလုံးကနေပလတ်စတစ်ဘောလုံးကွန်ပျူတာနဲ့ဖွင့်ရတာနေသူများကွန်ပျူတာနောက်ချက်လို့ကွန်ပျူတာဖဲကွာပလတ်စတစ်ဘောလုံးပလတ်စတစ်ဘောလုံးတောင်မှဘယ်နေရာဖွင့်မယ်ဆိုတာမနဲ့ကြမှာမဲနိုင်ဘယ်ကြောင့်ကကလေးတွေလာမယ်ဆိုတာမနဲ့ကြမှာမဲနိုင်กว่าဆိုကိုကသေချာအောင်လုပ်ပေးထားဒါလည်းသူတို့ကတွတ်တာပဲဘာလို့တိုက်ဆိုင်လုံးဆိုတော့တိုက်ဆိုင်မှာဗောဗျာနှစ်ပေါင်း340ကလန်ဒါကြီးချပြီးစိတ်ကူးရင်တင်ချခေါ်တယ်နော်သဘောပါလား
ပေါက်ဖို့ဗါလေပေါက်ဖို့ခဏထွက်သွားပြီးဟိုကနေလှည့်တိုက်ဒီကနေလှည့်တိုက်မတိုက်တိုက်အောင်တိုက်ထားတဲ့သင်္ချာဟိုဗျာတိုက်မှာပေါ့ဟင်ကျုပ်ခွေနဲ့ကျုပ်တော့ပြဿနာတက်ဘူးလေမင်းနှစ်တိုင်းငယ်တော့ကဦးဇင်းတို့ကအတန်းတိုင်းမှာသင်္ချာကုန်လို့ပါတယ်ကြွားလိုက်အောင်နော်ဆိုတော့မင်းသင်္ချာတော်တယ်တဲ့ဒါအတွက်ဆန်းတယ်သူမင်္ဂလာတစ်နှစ်လောက်အုံတော့ဆန်းစဉ်းစားကြည့်လိုက်တော့မင်းမထွက်ခင်တော့ဟုတ်ထွက်လာတဲ့ကလွဲပြန်ပြီထွက်ပြီးသွားတဲ့ခါကျတော့ကြိုက်ပြန်ပြီဟုတ်ပြီနော်သူတင်ချာတင်ချာခင်ဗျားတို့တော့မသိဘူးလေကျုပ်တွက်ခဲ့တာပြောတာနော်ဟမ်မထွက်ခင်ကတော့ဒီကနန်းကအပိုင်ဓာတ်ကိုကြာမှာအော်လိုက်တော့ဟမ်ထွက်သွားတော့လွဲတော့ဒါပေမဲ့ထွက်ပြီးသွားတော့ပြန်ကြိုက်တယ်ရှင်းသလားအဲ့ဒါစိတ်ကူးရင်သင်္ချာတဲ့ဘာလို့လဲဆိုဝမ်းတွင်ယူတွက်တဲ့သင်္ချာဗျာရှင်းသလားဟေးအဲ့တော့အဘကနောက်ကြတော့ဖေကလာတွက်ဆန်းတယ်တွက်ဘူးလို့အဲ့ဒါသင်္ချာလည်းမပါဘူးလို့ဟမ်သောပါလားဟေးသင်္ချာကိုနောက်ဆုံးတည်းဒီတန်းကုန်အောင်သင်လာတာမဟာတက်ဖို့ပဲကြံတော့တယ်လို့သင်္ချာတွေအကုန်လုံးတွက်ခဲ့တဲ့ထဲမှာအဲ့ဒါမပါဘူးရှင်းသလားဒါနဲ့ဘသူခိုင်းတာလုံးနေတာအယူခိုင်းတာလုံးတာသွားတော့ဗာနဲ့သွားတော့အကန်းနဲ့သွားတာကောင်းအောင်တော့မှာပဲခင်ဗျားတို့ကသဘောပါလားဟိဒါဖြင့်အယူသွားအကန်းသွားဆိုတာမသေးကြဘူးလားခင်ဗျားဒါဖြင့်အယူအကန်းနဲ့နေရတာဒီချမ်းသာမလားဆင်းရဲမလားဘသူတွေနေကြတာဟမ်အယူကန်းနဲ့ဘသူတွေနေကြတာဟုတ်မှာဟုတ်ရလားဟုတ်ပါပါဒါဖြင့်အယူကရုပ်တရားလားနံတရားလားနံတရားပါအယူဆိုတာဥပမာတွေတိတ်အများကြီးမပေးတော့ဘူးเนาะဥပမာတွေပေးပြီးတော့ဟောခဲ့ပေါင်းများလာပြီအခုခန္ဓာနံယုတ်နဲ့ပရိဝေဒကြိုက်အောင်ကြီးကြအောင်ဆိုဟုတ်ပါလားဝန်တွင်ယူကဘာလို့လဲနံဓမ္မဝန်တွင်ယူကနံဓမ္မဒါလေးထည့်ပြောဝန်တွင်ယူကပါလဲနံဓမ္မဓမ္မဆိုတာတကယ်တဘာဝအမှန်တရားကြီးအခုသူတော်တို့နန္ဒကလေးတွေရှိတဲ့ပုံကိုယ်တိုင်းပုံကိုယ်တိုင်းမှာအရိယာပုံကုံမှာမဖြစ်သေးရင်အယူအကန်းမှာမပျောက်သေးရင်အရိယာဆိုတာအယူပျောက်သွားပြီအရိယာဆိုတာပါလဲသူတို့ကစိတ်ကုပြီးသွားပြီအဲ့တော့စိတ်ကူပြီးသွားတဲ့ပုံကိုယ်တွေဆိုတော့သူအယူပြောက်ပြီ။ဒါမှဦးစင်ပြောတာ။တချို့ကဒကာကြီးတွေပြောတယ်။ဦးစင်တဲ့ဒီဒကာတယောက်နေ့လေကပဲအလူရေသက်ချတရားဟောတယ်။ဒကာတယောက်မူယူနဲ့နောက်ကနေလာအော်တယ်။လူကြောင့်နေရတယ်နော်ဓက္ခံဓက္ခံပေါ့လေ။ဟုတ်လားဂျိုဘုတ်ရှိရဂျိုတော်မလာဘူးဆိုလိုပဲ။အယက်သမားဘုန်းကြီးရှိရအယက်သမားလာတာပဲ။အဲ့တော့နောက်ကတရားဟောနေရင်လိုက်နောက်နေတယ်။ရှောက်ပြောနေတယ်။ပြောနေတော့ဘေးကတခါရည်ဒေါသတော့မထွက်နဲ့မထွက်နဲ့ကိစ္စမရှိဘူးနေပါစေလို့သူအော်ပါစေသူအော်တဲ့လမ်းကြောင်းပေါ်ပါပဲလိုက်ဟောပြီးရှင်ပြအဲ့လူကြက်မပြေဘူးဒါဆိုဒီထဲကကြက်ပြေတဲ့လူလက်ညှိုးထောင်ရှင်းလားကိုဒီတော့ခင်ဗျားတို့တပည့်တော်အကောင်းမှမယူပါဘူးဆိုတဲ့လူလက်ညှိုးထောင်တယ်ဟမ်လက်ညှိုးမထောင်ပေမဲ့ခင်ဗျားတို့အကုန်လုံးဟာအယူပြောက်ဖို့တော့နီးစပ်လာပြီဘာဖြစ်လို့လဲအေးအေးပြောရပြောယူမန်ပြီလာလို့ဘာဖြစ်လာလို့ခုအယူထောင်ပို့လိုက်ရတဲ့လူတွေသူတို့ကသူယူတယ်ပြောလားမပြောငါမပို့နဲ့ငါမပို့နဲ့မငါမယူစိတ်မထုံးနဲ့နောက်ဘူးဟုတ်လားခုခင်ဗျားတို့ယူမန်ပြီလက်ညှိုးထောင်တဲ့လူတယောက်မှယူကောင်းတယ်မင်းထင်သလားဘယ်နေမောကပြောလို့တို့ခံလိုက်ရတာငါတော့မယူပါဘူးလို့ဆိုတဲ့လူများရှိသေးလားအလုံးဝန်တွင်ယူတယ်ဒီနေ့ကြိုက်တဲ့ဟင်းကမနဲ့ပြန်မကြိုက်ချင်ဘူးသိသီးတွေပေါ်ငါစားတော့စားချင်လိုက်တာအခုပေါ်ပြီစားကြပါတော့ဆိုတော့မစားချင်ဘူးမစားချင်ဘူးအေးဘယ်ချိန်စားချင်မလဲဆိုတော့တုံးတော့မှစားချင်ပါအဲဝန်တွင်ယူတတ်တယ်ရှင်းသလားဟမ်အကောင့်ချက်ကျွေးပေးမယ်လေ तू ကောင်းတယ်ရှင်းသလားအမဲကြိုက်တဲ့အဝတ်စားရောအမဲကြိုက်သလားမကြိုက်ဘူးဘာလို့လဲဝန်တွင်ယူခင်ဗျားတို့စိတ်ကကနာငြိမ်ရဲ့လားမရှိပါဘူးခင်ဗျာယ
ယူတယ်မယူဘူးခဏနေ15မိနစ်တွေ့ဦးမှာရှင်းသလားဟဲ့ညလုံးလေးမိတ်ပြီးငိမ့်ငိမ့်သာထိုင်ကြည့်လိုက်ဒီကောင်ကတောင်ပြေးရောက်ပြေးငိမ့်ငိမ့်ထိုင်မှာဆိုမှလျှောက်ပြေးပြီရှင်းသလားကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးကတော့ဟေးဟောဒီ one way you อ่ะအိတ်နေတဲ့အချိန်တောင်အငြိမ်းနေဘူးกว่าလေဟင်အိတ်နေတဲ့အချိန်တောင်အိမ်မက်တွေတောင်မက်မြောက်မက်မြောက်မက်ဘူးလားလူကတော့ကရင်ပေါ်ရောက်နေပြီငြိမ်ငြိမ်ကလေးပဲဘုရားလူကြည့်တော့အိတ်ပြောနေစင်တာမဟုတ်ဘူးသူတွေးလုံးနေတဲ့ချုပ်ချက်ခတ်နေတဲ့အချိန်ကောမရှိဘူးလားဘသူနှိပ်စက်နေတာထင်လို့ one way you သူ့အသူဘာလုံးနိုင်တယ်လဲဆိုတော့လေဘာမှမလုပ်နိုင်ဘူးစိတ်ကူးကစိတ်ကူးပဲနောက်ကယုတ်ကလိုက်လို့ပေးရတာလုပ်ပေးရတဲ့ပုဂ္ဂိုလ်ကလည်းကြည့်ပါအောင်ဆိုတော့ဘာအကန်းဘာလဲတို့အကန်းပြင်ဘာပါသေးတို့တငယ်နာဝမ်းပြင်ဘာပါလဲပြည့်တယ်မပြည့်တယ်ကြည့်ကြည့်ဗျာယုတ်ကိုဖွဲ့စည်းထားတာဓမ္မနှပါပြောကြည့်ပါဦးဓာတ်ကြီးဘယ်နှပါလဲဓာတ်လေးပါးဟာတဲ့တဲ့သဘောတွေလားမတဲ့တဲ့သဘောတွေလားကဲမတဲ့တဲ့သဘောတွေစုနေတာကိုဘာခေါ်လဲရုပ်တရားမတဲ့တာတွေစုနေတာကိုသူတို့မစုဘဲနဲ့ဟောရုပ်ဖြစ်သလားအဲဒါပြီးရုပ်လို့ခေါ်ရင်ဓာတ်ဘယ်နှပါဒါပြီးအဲ့ဒီလေးပါးမတဲ့တာတွေစုနေတဲ့အတွက်ရုပ်ပဲသဘောရှိတယ်အဲ့ဒါတငယ်နာဝမ်းပြည့်ပေါ့ဗျာခုရဲသွားပို့ရတဲ့ဝမ်းပြဲနော်လက်ကင်ဘွားနဲ့တုတ်လိုက်ရတဲ့ဝမ်းပြဲချွေးတွေမကြောက်လားဒါဒီဝမ်းပြဲထဲကထွက်နေတာပဲယောဂတဲ့တွေပေါ်နေတာဟင်ခုခင်ဗျားတို့လာကြတော့ဒီတိုင်းလာရသလားတုတ်เสียပါလိမ့်မမြူခဲ့ရအောင်လားမမြူခဲ့ဘူးဝတ်ထဲအချုံယုံနေရောမြူခဲ့ရတယ်ယောဂတဲ့တွေပို့လို့ပေါ့ဗျဘာလို့ယောဂတဲ့တွေတငယ်တန်ဝမ်းပြဲပါလာတယ်ဟင်မိုးဆူလေဆူရောခံနိုင်သလားမခံနိုင်ဘူးဒါပေမဲ့ဟိုသေးကြီးယူကအိမ်မနေရင်မိုးရွာတော့ရေထွက်ချိုးဆိုတော့ချိုးတယ်အိမ်မိုးရွာတယ်ကြတော့အိမ်ကြရေထွက်ချိုးတယ်တရားပွဲတည်းသာမထိုင်ရဲတာရှင်းသလားအဲ့ဒါဘယ်သူနှိမ့်ဆက်နေလဲဟဲဝမ်းတွင်ယူနဲ့တကယ်တော့ဝမ်းပြေနှစ်ယောက်ပေါင်းထားတာဟုတ်မလားဟိဒါပြည့်ဒီခန္ဓာကြီးချမ်းသာစရာအကြောင်းကိုရှင်းပိလနတ်ထောဆိုတာဒါကိုပြောတာကိညာပုဂ္ဂိုလ်ခင်ယာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တတ်တဲ့သဘောဆိုတော့ကိုယ်ရှိရောက်လာတဲ့ခင်ကလေးထမင်းလေးနဲ့တက်တောင့်တက်တာချမ်းချမ်းသာသာစားတဲ့လူနဲ့ထမင်းဟင်းကြီးများနေတဲ့လူဘယ်သူကပိုဆင်းရဲလဲထမင်းစားရတာစားတော့ပေးနေရတာကိုကချမ်းသာသလားဆင်းရဲသလားနေ့စဉ်မစားမတော့လို့ရသလားရောက်လေတငယ်နာဝမ်းပြက်နေကြ तू ကပြက်ပြက်နေတဲ့ခါကျတော့ဝမ်းပြက်တော့ဘောဘိုက်ကခဏခဏမဆာဘူးလားဆာပါဘူးຫນွေကြလည်းຫນွေသမျိုးစားရဲရေခဲရေလေးပေးပါဦးအဖြူအချိုရေလေးပေးပါဦးရေကြီးတောက်နေရတာထမင်းကိုမစားနိုင်ဘူးဟိုဝမ်းတွင်ယူကသမျိုးတော့ပါလားရေတောက်လို့ပြည့်နေတယ်ပြည့်ပြီးရောဘောအခုမဟုတ်ဘူးဝမ်းတွင်ယူကထမင်းမစားသေးဘူးတဲ့ဟိတ်ကောင်မြောက်ပေးတယ်ဟိုတငယ်နာဝမ်းပြက်ကမစားချင်ဘူးတဲ့ရှင်းသလားအဆောင်တွင်ကြတော့လေအရှင်ဗျာဘိုက်ကခဏခဏစားခဏခဏစားနေရတော့ရောမစားရတဲ့လနဲ့စားရတဲ့လခြေလိုက်လေဗျာပြီးရောပေါ့ရှင်းသလားရှင်းပါဗျာခြေနကလားရှင်းပါဗျာဘာနဲ့စားစားဘာနဲ့ဝို့ဝို့နေပြောတဲ့လူနဲ့အစားအသောက်ဝတ်နေထိုင်ကြီးများနေတဲ့လူเนาะဒါအရာစကားပဲပြောကြဆိုကြီးများနေတဲ့လူဟင်အဲ့တော့ခန္ဓာရှိလို့ဝတ်ဂျုံပေးနေရတာကချမ်းသာတယ်လားဆင်းရဲတယ်လားဟောဒါခန္ဓာကြီးကနှိမ့်ဆက်တာကိန်းရာပုဂ္ဂိုလ်ကိုနှိမ့်ဆက်တာအဲ့တော့ကိန်းရာပုဂ္ဂိုလ်အတွက်ဝတ်တရားတွေတော်တော်ကောင်းတော့မလုပ်အောင်လားအေးဒီထဲမှာရှိလာတဲ့ပိုးလောက်တို့ရဲ့ခန္ဓာဆိုတော့ဒီပိုးတွေအတွက်လည်းအစာမကျွေးလို့မရဘူးအဲ့တော့အစာကျွေးပေးနေရတာကချမ်းသာတယ်လားဆင်းရဲတယ်လားအဲ့ဒီထဲမှာခင်ရပုဂ္ဂိုလ်ဆိုတော့ကောင်းတာလေးမှစားကျင်တယ်ကောင်းတာလေးမှဝတ်ချင်တယ်ဟိုဟာမဟုတ်ဘူးဒီဟာမဟုတ်ဘူးဝင်းဝင်းယူချဲလဲပြေးဆိုတော့ခင်ရပုဂ္ဂိုလ်လာလိုက်တဲ့ခါကျတော့ပို့ပြီးတော့ဆင်းရဲတယ်အဲ့တော့ကိန်းတဲ့အတွက်ဆင်းရဲကတမျိုးသဘောပါလားဒီခန္ဓာဝတ္တရားကတော့မပြုတ်လို့
မရဘူးတပည့်တော်တို့ခန္ဓာကြီးမုန်းလာပါပြီရှင်ဘုရားဒီလောက်ပြောလို့တော်ပါပြီဗျာဒီခန္ဓာပြစ်ထားကြည့်လေရမလားအဲ့တော့ကျောင်းမှာတူမပါပဲအခုတရားဝဲလာကနေဆရာလေးတယောက်လာပြီးတော့ဘုန်းဘုရားတပည့်တော်စဉ်းစားမိတာလေးရှိလို့ပြောသမှာဟုတ်အခွားကတဲ့ဒုက္ခတွေဒီလောက်များနေတာစီကြိုဖြစ်ယောဂတွေဒီလောက်ပေါ်နေသိပလိုက်လို့မရဘူးလားอ๋อมันเตียอะไรน่ะพี่တော့ก๋วยเตียจินได้ตีโหลแลไม่อยากอูเฮ้เอ้อล่ะช้ําน่ะดล่ะซินเยดล่ะหึคุณเนเน่มาอต้องไม่อยากอูโตปิดไล่กว่าปิดทาโหลแลไม่อยากเปียนมูดาปิดแลปิ้วซุไล่บาก้าวบ่าวซุတော့ก้าวดล่ะก้าวโอเคเค้าเหมียวขันนายีไม่ปิ้วซุยะได้นี่ซินซาจีตามาซินซาจีตามาเตียจีอยู่อ่ะตะเมียวเปียวဟမ်ဘုံတွင်ကံကတမျိုးပြောရှင်းသလားဒါလိုက်ပြီးလုံးမပေးရဘူးလားအဲ့တော့ဘုံကသားသားနှစ်ယောက်ကအချိုးကံကနှစ်ယောက်ပြုစုရတာကတယောက်ချင်းသက်သာကွယ်မြတ်ရရဲ့လားခင်ဗျားတို့ခင်ဗျားတို့မဇ္ဇကအမြဲတမ်းပြောနေတာရှိတယ်တရားတော့လုတ်ချင်နေတဲ့ဒါပေမဲ့မအားသေးဘူးဟမ်ကလေးရဘယ်နှစ်ယောက်လဲအမွာလေးရခွဲလို့ရရလားတယောက်ကုတ်ပေါ်တယောက်ခွာစီးတာတို့ရောလည်းမခွဲရဘူးဒီတယောက်ကကန်းနေတာဆိုတော့ဟိုမြင်တဲ့လူကိုသူခွာလို့မရဟိုမြင်တဲ့ပုဂ္ဂိုလ်ကလည်းအကျိုးဆိုတော့ဒီသွားနိုင်လာနိုင်တဲ့ပုဂ္ဂိုလ်ကိုခွာလို့ခုခင်ဗျားတို့ရုံနံခွဲလို့ရလားတတိရှိခွဲကြည့်လိုက်လို့ဘာကြည့်မတင်လို့သိမှာပေါ့ဗျာဒီမှာသူတို့ကခုတွဲအလုံးလုံးနေရတာအညမညပစ္စည်းတွေတာသာတာပစ္စည်းတွေသဘောပါလားအပြန်လန်အမိသဘဲအမိသဟဲပြုတ်နေရတာတခုမရှိလို့မရဘူးဒါကိုတချို့ကမလေးယုတ်ကြီးကဒီမှာနေခဲ့တာတဲ့နန်းကဟိုသွားတယ်ရသလားဟာဒီနေ့ရသေးကြီးဘာလုပ်နေတာလို့ဇာကျိုးတို့လက်တွေ့လက်တွေ့ဝက်လွတ်မယ်နော်အဲ့ရသေးကြီးလည်းမရှိတော့ပါဘူးဟဲ့ဒီရသေးကြီးပဲဘာလုပ်နေတာလို့ဆိုအာဖုန်းကြီးမလို့လို့နေဘာဖြစ်လို့ဘာဖြစ်လို့ဆိုမဟုတ်ဘူးတဲ့ဒီမှာသူရုပ်ကြည့်ထားခဲ့တာနန်းကားတဲ့ဟိုမှာသူ့တပည့်အမှုဖြစ်နေလို့သွားကယ်နေတယ်ဟောဒါဖြင့်ဒီရသေးကရှေ့နေလဲလို့သဘောလို့သူနန်းကြီးပဲဟိုတရားသူကြီးကိုသူဘာသွားပြောမလဲလို့ရမလားအလကားပြောတာပါကွာငါနှစ်တည့်တစ်ချောင်းပေးသမားလို့ဟမ်သူယုံကြည်ရှိရင်သိမလားမသိငါနှစ်တည်းတစ်ချောင်းပေးသားမှာဆိုတော့မျက်လုံးလေးပုတ်ခတ်ပုတ်ခတ်လုပ်လာရိုက်ကိုမရရသေးဘူးသဘောပါသလားငါလာမလိမ့်နဲ့လို့ကိုကမလုံနဲ့အကုန်လုံးငါမဟုတ်ရင်တော့တွယ်လိုက်မှာလို့ရှင်းသလားသူများဒုက္ခမပေးနဲ့သွားဆိုအဲ့ရသေးလဲအကုန်မရှိတော့ပါဘူးဘယ်ပြောင်းလို့ပဲရောက်သွားမှမသိဘူးအဲ့တော့စဉ်းစားကြည့်ယုံကြည်ပဲနေထားလို့ရောယုံကြည်ထားရင်လည်းမသာဖြစ်တော့ဘူး။ဘာလို့သူငယ်နာဝမ်းပြပါလာလဲကြ။ဘာပါလာလဲ။ကဲသူမသာတော့ခင်ဗျားတို့ကြာကြာထားနိုင်တယ်။မထားနိုင်ဘူး။နေ့ရက်က3ရက်ဆိုဘာဖြစ်လို့။ပုတ်ယိုယွဲလာမှသူကငယ်နာဝမ်းပြပါလာတယ်။ရှင်းသလားရဲ့။အဲ့တော့ခန္ဓာကိုယ်ကြီးစီမိမိတို့အတွက်ချမ်းသာပေးမယ့်တရားများရှိသလား။ရှိပါပါ။ရုပ်ကောချမ်းသာသလား။နာမ်ကောဒါပေရုပ်ပဲသဘောရှိတယ်ဟာဒါပေပူလာပြန်ပြီကွာဆိုတော့ဒီရုပ်ကမလုပ်တာလဲဖောက်ပြန်တာဖောက်ပြန်တာသူ့အတူဖောက်ပြန်တာလားခင်ဗျားတို့ကိုနှိပ်ဆက်နေတာလားဟောဒါပေအတွင်းသဘောအရာကြည့်ရင်ဒါဘာဖြစ်တာလဲနှိပ်ဆက်တာပူလာတယ်ဆိုတော့မိုးတွေရွာပြန်ပြီအကောင်တွေကျတယ်အိတ်ချင်လိုက်တာကွာဟောအိတ်ချင်တယ်ဆိုတော့ဝန်တွင်းယူနှိပ်ဆက်တာအိတ်ချင်တယ်ဆိုတော့ပါလဲဝင်နေယူနေစတာဒါဖြင့်အဲ15မိနစ်ကထိုင်အောင်မှဒီကောင်နေတော့ဒုက္ခပဲဘယ်သူနှိမ့်ဆက်နေလဲဝင်တွင်ယူကနှိမ့်ဆက်နေတာဒါဖြင့်ဦးဇင်းတို့တို့ကောင်းတို့ခန္ဓာကြီးဟာနှစ်သက်เสียခုံဝင်เสียယူပိလနထကိညာပုဂ္ဂိုလ်ခင်ညာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနှိမ့်ဆက်တတ်တဲ့သဘောတဲ့ဒါဖြင့်ဒီပုဂ္ဂိုလ်နှစ်ယောက်ဟာဟောဒီအယူနဲ့အကန့်ဟာဘယ်သူ့ကိုချမ်းသာခွင့်ပေးလဲ
တို့ဘုရားရှင်ကိုရောမြတ်ကြီးတက်တာကိုမြတ်ရလို့မရလို့ဗျဘာဝပြည့်နေမှတခါတည်းပြိဋိဘံဆံမဲ့နေရာမြန်သွားလိုက်တာဘာဝပြည့်သွားလိုက်တဲ့ခါကျတော့လမ်းမှာဝန်းနေတုံသွားတယ်တကယ်နာဝန်းပြက်ကလေဘာတွေတုံသွားလဲဝန်းနေတုံသွားတယ်တလောက်ယောဂါကြီးနဲ့ကြီးကျယ်နေမှပေါ့ပဲဒီနားမှာပဲပြိဋိဘံဆံလိုက်ပါတော့လားဆိုမဟုတ်ဘူးဝန်းတွင်ယူကဟိုရောက်အောင်သွားတယ်ရှင်းလားနောက်ဆုံးဆယ်လာမြောက်ဗုဒ္ဓဖတ်ကြည့်ပါဗျာဟင်အာယုသေခါရလွတ်ပြီးပြီဒီနားနဲ့ပရိနိဗ္ဗာန်ဆာလိုက်တော့ပင်မလာပြီကိုတော့အားတွေလည်းကုန်ရောပေါ့အဲ့တော့ဘာလို့သွားနေဦးမလဲမဟုတ်ဘူးဝန်းတွင်ကြီးကသွားအောင်သူ့ဘတ်ကြံသေးတယ်သွားတယ်ရှင်းလားဒါပေမဲ့ဘုရားတောင်ဘသူနှိမ့်ဆက်သွားတော့ဝန်းနေယူဒါသူပရိနိဗ္ဗာန်ဆံသွားစကြလို့သူတို့လက်အောက်ကလွတ်သွားတာပရိနိဗ္ဗာန်မဆံခင်က45ဝါလုံးလုံးဘုရားအဖြစ်နဲ့ဘသူနှိမ့်ဆက်ခံသွားတော့ဝန်တွင်ယူနဲ့အယူနဲ့အကန်းနေအောင်လုံးခြုံပြောမှာအယူနဲ့အကန်းဒီယုတ်ကအကန်းမြင်တတ်တဲ့နံကကြတော့အယူဒါမို့လို့တောင်လျှောက်နေရင်ကနေမြောက်ပြန်လျှောက်သဘောပါသလားလက်ထဲဖောင်တိန်ကင်ပြီးဖောင်တိန်ရှာတယ်ဓမ္မီခါကြထိုးပြီးဓမ္မီရှာတယ်ဖြစ်ဘူးလားဘာနဲ့တွဲနေလို့อายุน่ะอกั้นอกั้นก็แล้วไม่มีมุจ่ะอายุก็แล้วไม่มีมุบัวชากูยันนี่ล่ะเออตรอกองโนบงอ่ะอีอ่ะติญญ์มุရှိดล่ะไม่ใช่มันเนี่ยเล่นล่ะพี่เอ้ยอ่ะตรุโอปิゅซุอ่ะล่ะอ้าดล่ะแกตะเท้จี้ดิวอปิゅซุอ่ะล่ะอ้ายังล่ะซินเยซาดิวอวันยีด้วยชาหะหวยอ่ะดะดุขะดีตะเงินดาวันเพ็ญเนี่ยวันฤยูเล็ดเสร็จดากะดะดุขะပန်းစံမရှိပါဘူးတနေ့သာတနေ့ရှာစားနေရပါတယ်ဆိုမှချွေမုံငွေမုံငွတ်ချင်တယ်ဆိုတော့မဖြစ်ဘူးလားဗျသဘောပါလားအေးတဝန်းတွင်ယူထတာလေဘာထားတာလဲဝန်းတွင်ယူထတာဟိုးပန်းစံရှိတဲ့ပုံကိုယ်တွေကြတော့လေသူတို့အိမ်ပစ္စည်းတွေပုံနေပြီဒါပေမဲ့သူတို့ဝယ်လို့မပြီးသေးဘူးရှင်းလားဟဲ့ဒါပြရှိတဲ့ဟာတွေအိမ်ကဟာစွန့်လိုက်ဆိုတော့ဟုတ်ဝန်တွင်ယူอ่ะဟုတ်လို့သုံးအောင်ပါလေဘာလို့ဆိုတော့ तू อ่ะယူနေတာကိုဗျသဘောပါလားကဏမမငြိမ်မဲ့ပြန်လိုလာအောင်ပါပေါ့ဂျင်းတ်သလားသဘောပေါက်သလားအဲ့ဒါကိုဖခင်အယူပြောင်း तू ယဟန်နေကြတော့တပိတ်တလုံးသင်္ကန်းသုံးတယ်ဆိုတော့နောက်တော့ဘာလိုသေးလို့ဘာဒါမှအယူမပြောက်တဲ့ယဟန်ကြတော့ကွန်ပျူတာနဲ့ဟမ်ဟုတ်လားစီစီနဲ့ဟာ VCD နဲ့စလောင်းနဲ့လိုက်ရှာနေဘာမပြောက်တာဖခင်ကတော့သူ့သားတွေအယူပြောက်အောင်လို့ဗါတဲ့တပိတ်သလုံးသင်္ကန်းသုံးတဲ့ဒီခဏတို့ကိုအတွက်လောက်မလောက်ဖခင်ပြေးထတာလောက်မလောက်ဟုတ်အရှက်လုံးယုံဖုံးစရာနဲ့ခံစားစရာတပိတ်ရှိပြီးပြီကွာကြံတာမလိုဘူးတဲ့ကြောင်းမရှိသစ်ပင်ရိပ်အောင်နေတယ်ဟောပြီးရောဟုတ်ပြီနော်လုံလောက်တယ်လားမလုံလောက်ဘူးလားလုံလောက်တယ်ဒါပေမဲ့အခုခမရတို့မှာတိုက်တယ်အိမ်တွေမျိုးမျိုးဆောက်ပြီးတော့ဇိမ်ခံပစ္စည်းစုံနေပေမဲ့ခမရတို့အိမ်မှာပြည့်စုံမလားပြည့်စုံပါဘူးဗျာတစ်နှစ်လောက် shopping မထွက်ဖက်နေကြည့်တမ်းပါရလားစားစရာတောက်စရာအိမ်မှာငပိငချောင်းနဲ့တကားတဆန်းစီစားအပြည့်ထားပြီးတော့တစ်နှစ်စာထားပြီးအိမ်ထဲကမထွက်ဖက်နေကြည့်တမ်းရမလားဘာလို့ဝင်တွင်ယူပါလားမပါဘူးလားဝင်တွင်ယူနဲ့အယူနဲ့အကန်းဒါပြန်ဒီဇက်ကတို့သိမ့်တယ်မသိမ့်တယ်သိမ့်တော့မယ်ဆိုတော့သူတို့ဘာလို့ပြပြကို့အတွက်ကောင်းကျိုးပေးနေတာလားဆိုးကျိုးပေးနေတာအဲ့တော့အနှိမ့်ဆက်ခံနေရတယ်ဆိုတာမသေးကြဘူးလားအဲ့တော့ပေါ်လာတိုင်းပေါ်လာတိုင်းနှိမ့်ဆက်တတ်တဲ့တရားကိုနှိမ့်ဆက်ပြန်ပြီနှိမ့်ဆက်ပြန်ပြီလို့သာသိပေးနေရင်သူတော်တို့ဒီအယူအကံဘဝကလွတ်မလွတ်အယူကအလိုလိုက်နေရတာဒီယူမန်ကံမန်သိလို့လားမသိခဲ့လို့လားအဲ့ဒါပฏิဝေဒနဲ့ပိုင်းခြားပြီးတော့ကိုယ်ပိုင်ဉာဏ်နဲ့သိအောင်လုပ်ပါတဲ့ဟုတ်ပြီနော်အဲ့တော့ဒီဥပမာလေးကျေးဇူးရှင်မကုတ်ဆရာတော်ဘုရားကြီးဟောခဲ့တဲ့လောက်ကြည်ကြည်ပြတ်ပြတ်မဟောဘူးဆရာတော်ဘုရားကြီးကတော့စီ90ဟောရတယ်ဦးဇင်းတို့ကတော့အ내သဘောနဲ့အတွင်းသဘောတွေကိုနားလည်ယုံထိမိယုံလောက်ပြောရတဲ့အတွက်ဒီနေ့နှိမ့်ဆက်တတ်တဲ့သဘောတော့ရိပ်မိသလားကြည့်ပြီးတော့ဘသူကနှိမ့်ဆက်နေတာလဲအဲကိုယ်ခန္ဓာရှိထားတဲ့ယုတ်တရားနဲ့နန္တရားယုတ်ကလဲနှိမ့်ဆက်တယ်နန္ဃာရော
နာကလည်းပဲကြီးယူအနေနဲ့ကနာမငြိအောင်မနှိပ်စက်ဘူးလားဟာဟိုယုတ်တရားကလည်းအကန်းအနေနဲ့သငယ်နာဝမ်းပြည့်ပြုစုပြီးတော့မနေရဘူးလားဘူးလို့ဆိုရင်ချိုးမပေးရဘူးလားအေးလို့ဆိုတကရေကြီးချိုးပြီးကမှအေးပါမှာဆိုလို့လည်းချွင်းကုန်မှာဆိုလို့လည်းချွေးတုံစေးတောက်အောင်လည်းလို့ရတယ်ကြီးသဘောပါသလားဘာပါလာလို့လို့သငယ်နာဝမ်းပြည့်ရှင်းသလားဟေ့ဒါပြင်သူတို့တွေအလုံးကမလုပ်နေတာလေနေဆက်အဲ့တော့ပူလာပြီဆိုတော့ဘလို့နှလုံးသွင်းမလဲနေဆက်ပြန်ပြီအေးပြန်ပြီဗျာဆားလာတယ်ဟေ့ဟာကျင်ကြီးကျင်ငယ်စွန့်ကျင်တယ်ကွာအဟုတ်ကလေးလဲပေးပါဦးရှင်းလားကိုလုံးကိုပိုင်ကိုဆိုင်နေလုပ်နေရတာလားသူတို့နေဆက်သမျှခံနေရတာအဲ့ဒါကြောင့်မို့တစိမ့်ပြင်ပြင်ကြည့်လိုက်စမ်းပါဘလို့ကြည့်မလဲခန္ဓာနဲ့ခင်ဗျားတို့နဲ့ဆိုင်သလားပိုင်သလားမပိုင်တာမဆိုင်တာတငယ်နာဝမ်းပြည့်နဲ့အကမ်းပါလားလို့ညံနေကမြင်းလာအောင်ကြည့်လိုက်ကြစမ်းပါခဏလေးထိုင်ကြည့်မယ်ရှင်းပြီနော်အဲ့တော့အဲ့ဒါကိုကြည့်လိုက်မယ်ဆိုပြိလနာထနှိမ့်ဆက်တတ်သောကြောင့်ဗာတစ္ဆာသိတယ်ညံကနိုင်ငံတစ္ဆာနဲ့လားအမှန်သိရင်ဒီတငယ်နာဝမ်းပြည့်နဲ့ဝန်တွင်ယူကိုတို့ခင်တွေ့စရာလို့သေးလားလူရတဲ့ပုံပြီးပြုစုစရာဘယ်လိုပြုစုရတယ်ဆိုတော့လေဝတ္တရားရလုတ်ပေးတာသူ့ကိုခင်တွယ်လုံးလို့တော့မဟုတ်ဒီလိုပြရမှာတောင်းဘုရားအမှုရှိတဲ့အရိယာပုဂ္ဂိုလ်တွေကဆွန်းစားပြီဆိုတော့ဣမတ္တကာယတ္တထိတိယဒီခန္ဓာတည်ယုံငါသာလျင်ဟုတ်ပြီနော်ဝေဒနာအဟောင်းသိမဖြစ်ယုံလေးပဲစားတယ်တဲ့ကြံတဲ့တာယာဖို့စားတာမဟုတ်ဘူးတဲ့ရှင်းရလားဘုဒ္ဓယုံတော့လည်းဘာလို့ဆိုမဲ့ချင်ရင်မွေကင်းသားအန်ဒီရဲလေးလုံယုံပဲခီရိဩတ္တပတ်ကိုဖုံးကာယုံတော့ပဲဟုတ်ပါလေလှဖို့ပတ်ဖို့ဟုတ်ဘူးဘယ်လောက်စင်စင်လှသလားကဲအဝတ်ကောင်းစားလာဝတ်ထားပြီးတော့ကုဒီတဲမဝင်နဲ့လေနန်းကုံမှာပေါ့ဗျာခင်ဗျားတို့ရေမွေးတွေလည်းဆုတ်သေးတယ်ကုဒီတဲလည်းဝင်သေးတယ်ဆိုနန်းကုံမှာပေါ့ခုခင်ဗျားတို့ကျွတ်လို့လုံနေရတာသာဟာဇာတမဖြစ်ရလားစင်စားကြည့်နော်ဘလောက်ဆက်ဆုပ်เสียကောင်းတယ်ဆိုတာလှောက်အောင်ဝတ်အောင်ပြင်ပြီးသွားပြီးကုလီတဲ့ရှင်းသလားဟဲ့ကျင်းတတ်ပြီနော်ဒါဖြင့်နှိမ့်ဆက်တတ်တဲ့သဘောကိုနှိမ့်ဆက်တတ်တဲ့သဘောတက်တဲ့ပါလာလို့ကိုပိုင်ညံနဲ့ကိုတိုင်သိအောင်လုပ်ရလိမ့်မယ်ပฏิဝေဒါပါတယ်လေအဲနောက်လာမယ့်ဒုက္ခသစ္စာသင်္ကတတ္တတဏ္ဍပဋ္ဌဝိပရိနာမထသဘောတွေဟာလေထိုးထွင်းသိမြင်ရေးကိုဦးစားပေးပြီးသွားလိမ့်မယ်ဒီနေ့ဒါနေတန်းအနေနဲ့ပိလနတ်ထပြောပါပြီ။ကိဉ္ယာပုဂ္ဂိုလ်ခေယာပုဂ္ဂိုလ်ကိုညာတာမဖဲအမြဲနှိမ့်ဆက်တတ်တဲ့တရား။အဲ့တရားကြီးသိအောင်ဘာလေးပေါ်လာပေါ်လာဘယ်လိုနှလုံးသွင်းမလဲ။နှိမ့်ဆက်ပြန်ပြီ။အနှိမ့်ဆက်ခံနေရတာသိအောင်လို့။အဲ့တော့နှိမ့်ဆက်ခံနေရတော့ကြောင့်ဘာသစ္စာ။သိတဲ့ဉာဏ်ကသိတာကနောင်ဒုက္ခမလာတာကသစ္စာဘယ်နှချက်ကိုင်းဟေးဤကဲ့သို့သစ္စာလေးချက်တစ်ပြိုင်တည်းကြိုက်အောင်နှိမ့်ဆက်ထနှိမ့်ဆက်တက်သောပိလနတ်ထသဘောတရားကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ပฏิဝေဒပိုင်ခြားသိကြမှသာလျှင်နှိမ့်ဆက်တက်တဲ့သဘောမှလွတ်မြောက်နိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆာသောတတိတရားဖြင့်ကြိုးစားကြပါလို့တိုက်တွန်းရင်းနဲ့ဒီညနားကြအောင်စို့